1982 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်32ဦးထွေးခေါ် AE မဒါပါ9နှစ် EM စူတန်ပါ8ဤစီရင်ထုံး audio book ကိုအထက်တန်းရှေ့နေဦးအောင်ခိုင်ဦးအထက်တန်းရှေ့နေဒေါ်ပြည့်ပြည့်ဖြိုနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရားမပထမအယူခံမှုတရားသူကြီးဦးလှသိန်းနှင့်တရားသူကြီးဦးတန်းအောင်တို့ရှေ့တွင်ဦးထွေးခေါ် AE မဒါပါ9နှင့် EM စူတန်ပါ8တရားမကျင့်ထုံးဥပဒေပုံမှန်62နှစ်အကျုံးဝင်ရန်လိုအပ်ချက်ပုဂ္ဂလိကပိုင်မြေပစ္စည်းနှင့်ပတ်သက်၍အများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စဘာသာရေးကိစ္စအလို့ငှာယုံကြည်အနှံမှုပြုလုပ်လိုလျင်ယုံကြည်အနှံခြင်းခံရသူကပိုင်ရှင်ဖြစ်လာအောင်လွှဲပြောင်းပေးရန်လိုအပ်ခြင်းပုဂ္ဂလိကပိုင်မြေပစ္စည်းမဟုတ်ဘဲအစိုးရပိုင်မြေဖြစ်လျင်အစိုးရကဂရန်ထုတ်ပေးရမည်ဖြစ်ခြင်းဆုံးဖြတ်ချက်တရားမကျင့်ထုံးဥပဒေပုံမှန်62နှစ်အကျုံးဝင်ရန်အလို့ငှာပထမဆုံးလိုအပ်ချက်မှာအများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာယုံကြည်အနှံမှုတရက်ရှိနေခြင်းပင်ဖြစ်သည်ထိုကဲ့သို့သောယုံကြည်အနှံမှုတည်ရှိ၍မနေလျင်တရားရုံးကထိုဥပဒေပုံမှန်62တွင်ပါရှိသောသက်သာခွင့်များနှင့်ပတ်သက်၍ဒီဂရီချမှတ်ခြင်းမပြုနိုင်ယုံကြည်အနှံမှုမရှိလျင်ဤပုံမှန်သည်သက်ဆိုင်မှုမရှိနိုင်ပေထပ်မံဆုံးဖြတ်ချက်ပုဂ္ဂလိကပိုင်မြေပစ္စည်းတစ်ခုခုနှင့်ပတ်သက်၍အများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စဘာသာရေးကိစ္စအလို့ငှာယုံကြည်အနှံမှုပြုလုပ်လိုလျင်ထိုပုဂ္ဂလိကပိုင်ရှင်ကထိုမြေပစ္စည်းကိုတိကျလှူဒန်း၍ယုံကြည်အနှံမှုပြု၍ယုံကြည်အနှံခြင်းခံရသူကပိုင်ရှင်ဖြစ်လာအောင်မြေပစ္စည်းကိုပိုင်ရှင်သည်ယုံကြည်အနှံခြင်းခံရသူမဟုတ်လျင်လွှဲပြောင်းပေးရမည်ပုဂ္ဂလိကပိုင်မြေမဟုတ်ဘဲအစိုးရပိုင်မြေဖြစ်လျင်အစိုးရကအတိအလင်းယုံကြည်အနှံမှုဖော်ထုတ်ပြုလုပ်၍ယုံကြည်အနှံခြင်းခံရသူတို့အားဂရန်ထုတ်ပေးရမည်အယူခံတရားလိုများအတွက်တရားရုံးချုပ်ရှေ့နေမစ္စတာဘာနာကြီးအယူခံတရားခံများအတွက်တရားရုံးချုပ်ရှေ့နေမစ္စတာဂျဖာတရားသူကြီးဦးတန်းအောင်ဤအယူခံမှုသည်1966ခုနှစ်တရားမကြီးမှုအမှတ်3ဖြစ်သောတရားမကျင့်ထုံးအမိန့်62အရဆွဲဆိုသောအမှု၌ချမှတ်ထားသောတရားရုံးချုပ်မူလဘတ်ဆိုင်ရာတရားသူကြီး၏စီရင်ချက်နှင့်ဒီဂရီမှအယူခံဝင်ခြင်းဖြစ်သည်အမှုအကြောင်းအရာအကျဉ်းချုပ်မှအောက်ပါအတိုင်းဖြစ်သည်နိုင်ငံတော်ရှေ့နေချုပ်မှခွင့်ပြုချက်အရာအယူခံတရားပြိုင်အမှတ်1မှ4တို့သည်တရားလိုများအဖြစ်နှင့်အယူခံတရားပြိုင်အမှတ်5နှင့်8တို့အားတရားပြိုင်ပြုလုပ်၍တရားမကျင့်ထုံးဥပဒေပုံမှန်62အရတရားစွဲဆိုခဲ့သည်အဆိုလွှာတွင်အောက်ပါသက်သာခွင့်များကိုတောင်းဆိုခဲ့သည် 1. For declaring that the mosque and Dhaka known as the Saint Salabuddin Bukhari Shan Dhaka Trust and its properties mentioned in the schedule annexed here to the plain is a public trust for the benefit of the Sunni Muslim residents of city of Rangoon and or in the habit of performing Zayayat at the said premises. 2. A scam be framed and or settled for the management of the said mosque and Dhaka and its properties in accordance with as per draft scan attached here to 3. For any other relief or relief as to this Honorable Court may seem fit and proper
တရားမကျင့်ထုံးအမိတ်1နေဥပဒေ8အရအများပြည်သူတို့အားကြော်ညာစာထုတ်ခဲ့ရာတွင်အဆိုပါဗလီနှင့်တင်ချိုင်းကူနှင့်ပတ်သက်၍အကျိုးသက်ရောက်မှုရှိသူတစုကရုံးသို့လာရောက်၍၎င်းတို့အားအမှုသည်အဖြစ်ထည့်သွင်းရန်လျှောက်ထားခဲ့၏ထိုသူများမှာဤအယူခံမှုတွင်အယူခံတရားလိုများဖြစ်ကြသည်၎င်းတို့ကိုမူလရုံးတွင်တရားပြိုင်အမှတ်9မှ9အဖြစ်1966ခုနှစ်ဩဂုတ်လ24ရက်နေ့ကထည့်သွင်းခဲ့သည်ထို့နောက်အမှုကြားနာစစ်ဆေး၍မူလဘက်ဆိုင်ရာတရားသူကြီးကအောက်ပါဆုံးဖြတ်ချက်များချမှတ်ခဲ့သည်တို့ဖြစ်ရာအုပ်ကူနှင့်ဗလီကျောင်းတို့တည်ရှိရာမြေမှာအများနှင့်သက်ဆိုင်သည့် trust ပစ္စည်းဖြစ်သည်ဟုကောက်ယူရမည်ဖြစ်သည်ထိုမြေပေါ်တွင်ဇရက်တဆောင်လဲရှိကြောင်းကိုမြင့်စွေ၏ထွက်ချက်အရာမငင်းနိုင်သဖြင့်အဆိုပါဇရက်မှလည်းအများနှင့်သက်ဆိုင်သော trust ပိုင်းပစ္စည်းပင်ဖြစ်သည်ဟုဆုံးဖြတ်လိုက်သည်အထက်ပါအကြောင်းများကြောင့်စရက်ဆာလာဟူတင်ဘူကာရီတာယဂါ trust ခေါ်သည့်မွတ်စလင်ယဟန်နာအုပ်ကူဗလီနှင့်ကျောင်းဇရက်တို့မှအများနှင့်သက်ဆိုင်သော trust ပစ္စည်းများဖြစ်သည်ဟုမွဟချက်ပြုလိုက်ပြီးထို trust အားစီမံအုပ်ချုပ်ရန်စကင်းဥပဒေတရက်ကိုရေးဆွဲရန်ပနာမဒီဂရီတရက်ချမှတ်ပေးလိုက်သည်အယူခံတရားလိုများကထိုစီရင်ချက်နှင့်ဒီဂရီကိုမကျေနပ်၍အယူခံဝင်ရာ၌ပထမအကြောင်းပြချက်မှာမူလဘက်ဆိုင်ရာတရားသူကြီးက trust ယုံကြည်အနှံမှုပိုင်ပစ္စည်းများဖြစ်သည်ဆိုသောပစ္စည်းနှင့်ပတ်သက်၍နိုင်ငံတော်အစိုးရကဂရန်ထုတ်ပေးထားခြင်းလည်းမရှိထိုပစ္စည်းများကိုမည်သူပိုင်ဆိုင်သည်ဟု၍လည်းသက်သေထင်ရှားမပြနိုင်၍ပိုင်ဆိုင်မှုစာချုပ်စာတမ်းလည်းမတင်ပြနိုင်မည်သည့်ပိုင်ရှင်ကမည်သည့်အခါကအဆိုပါပစ္စည်းကိုတိကျလှူဒန်း၍အနှံယုံကြည်မှုပြုခဲ့သည်ဟု၍လည်း dedication သက်သေထင်ရှားမရှိ၍အဆိုပါအင်းစိန်မြို့ပဲမီကုန်းကွင်းအမှတ်390ဥပိုင်အမှတ်296မြေနှင့်ထိုမြေပေါ်ရှိစရက်ဆာလာဟူဒင်ဘူကာရီအုတ်ကူဗလီကျောင်းနှင့်ဇရက်တို့မှသက်ဆိုင်ရာ trust ပိုင်းဆိုသည်ဟုဆုံးဖြတ်ခြင်းမှာမှားယွင်းပါသည်ဟုပါရှိ၏ဒုတိယအယူခံအကြောင်းပြချက်မှာဗလီနှင့်တင်းချိုင်းကိုသည်တတိတခြားဖြစ်၍စကင်းစီမံမှုတစ်ခုတွင်ရေးဆွဲခြင်းမပြုလုပ်နိုင်တစ်ခုစီတိခြားတတ်ထားရန်လိုကြောင်းတတိယအကြောင်းပြချက်မှာအယူခံတရပြိုင်အမှတ်9မှ10တို့သည်အမှန်တကယ်လက်တွေ့အဖြစ်ယုံကြည်အနှံခံရသူများအနေနှင့်အဆိုပါဗလီနှင့်တင်းချိုင်းကူတို့ကိုကြီးကြပ်အုပ်ချုပ်ထိန်းသိမ်းလာသူများဖြစ်၍1948ခုနှစ်မှစ၍၎င်းတို့ကလည်းထိုကဲ့သို့ဆောင်ရွက်ခဲ့ပြီးနောက်စည်ရင်းရှင်းခြင်းမရှိခဲ့သဖြင့်၎င်းတို့ထံမှစည်ရင်းအင်းတောင်းပိုင်ခွင့်ရှိနေ၍မူလဘက်ဆိုင်ရာတရားသူကြီးကအဆိုပါအယူခံတရပြိုင်အမှတ်9မှ10တို့ကစည်ရင်းရှင်းပေးရန်အမိတ်ချမှတ်ခြင်းမပြုသည်မှလည်းမှားယွင်းကြောင်းပင်ဖြစ်သည်အထက်ဖော်ပြပါအယူခံအကြောင်းပြချက်များအနက်ပထမအကြောင်းပြချက်ကိုစင်ကျင်သုံးသပ်သည့်အခါ၌သက်သေခံချက်များအရပေါ်လွင်သည်မှာအဆိုပါဗလီနှင့်တင်းချိုင်းကူရှိရာမြေသည်သာသနာမြေဖြစ်သည်ထိုတင်းချိုင်းနှင့်ဗလီကိုကြီးကြပ်အုပ်ချုပ်သောယုံကြည်အနှံခြင်းခံရသူသို့မဟုတ်ဂောဘကလူကြီးများပိုင်သောမြေဖြစ်သည်ဟု၍သက်သေအထောက်အထားလုံးဝမရှိပေမူလာယုံတရက်လိုအမှတ်2မိုဟာမက်ကာစင်ကသက်သေခံရ၌အင်းစိန်မြေတိုင်းဌာနကအချင်းဖြစ်မြေကိုသာသနာမြေဖြစ်သည်တရက်လိုတို့၏ရှေ့နေမစ္စတာဂျဖာအဓိကစစ်ဆေးချက်ပြုရာတွင်မစ္စတာ M.I. ကာစင်ကအဆိုပါအချင်းဖြစ်မြေသည်အစိုးရပိုင်မြေဖြစ်ကြောင်းဖြေကြားထားသည်ကိုတွေ့ရသည်အယူခံတရလိုများဖြစ်သောမူလာယုံတရပြိုင်အမှတ်9မှ9တို့၏တရားရုံးချုပ်ရှိနေမစ္စတာဘာနာဂျီကထိုသက်သေကိုပြန်လှန်မေးခွန်းထုတ်ရာ၌အဆိုပါဗလီနှင့်တင်ချိုင်းတီရှိရာမြေသည်မည်သူ၏မြေဖြစ်ကြောင်းမည်သူထံမှရရှိသောမြေဖြစ်ကြောင်း
ညီတို့ညီပုံရရှိလာသောမြေဖြစ်ကြောင်း၎င်းကမသိကြောင်းဝန်ခံသည်ထိုဗလီနှင့်သင်္ချိုင်းကူကိုကြီးကြပ်အုပ်ချုပ်နေသူတို့သည်အစိုးရထံမှ၎င်းဗလီနှင့်သင်္ချိုင်းကူအတွက်အသုံးပြုနေသောမြေကိုဂရန်ထုတ်ပေးရန်လျှောက်ထားခြင်းလည်းမပြုခဲ့ကြောင်းဝန်ခံသည်တရားလိုများအနက်မစ္စတာကာဆင်တယောက်တည်းကသာတပ်သေးအဖြစ်အစစ်ခံခဲ့သည်အခြားတရားလိုပြတပ်သေးများအနက်ညီသူတဦးတယောက်ကမျှထိုမြေဤပိုင်ရှင်ကတီးခြားလှူဒန်း၍ယုံကြည်အနှံမှုပြု၍အချင်းဖြစ်မြေပစ္စည်းတို့ကိုလွှဲအပ်ခဲ့သည်ဟုမပြောနိုင်ကြပေမူလယုံကတရပြိုင်အမှတ်1နှင့်4တို့သည်တပ်သေးခံခြင်းတပ်သေးပြခြင်းမပြုခဲ့သည်ကိုတွေ့ရသည်အယူခံတရားလိုဤတရားရုံးချုပ်ရှိနေမစ္စတာဘာနာဂျီကထိုဗလီနှင့်သင်္ချိုင်းကူဤအုပ်ချုပ်သူလူကြီးများထိုဗလီနှင့်သင်္ချိုင်းကူတည်ရှိရာမြေနှင့်ပတ်သက်၍အစိုးရမြေဖြစ်လျင်အစိုးရထံမှဂရန်ဖြစ်စေသို့မဟုတ်ပိုင်ရှင်ရှိလျင်မြေပိုင်ရှင်ထံမှတီးခြားလှူဒန်းယုံကြည်အနှံမှုရရှိပြီးနောက်မှသာလျင်တရားရုံးကထိုပစ္စည်းများသည်အများပြည်သူနှင့်ဆိုင်သောယုံကြည်အနှံမှုဆိုင်ရာပစ္စည်းများဖြစ်ကြောင်းကြေညာပေး၍ထိုဗလီနှင့်သင်္ချိုင်းကူနှင့်ပစ္စည်းများနှင့်ပတ်သက်၍အများပြည်သူနှင့်ဆိုင်သောယုံကြည်အနှံမှုအုပ်ချုပ်ရေးအတွက်စကင်းရေးဆွဲပေးနိုင်မည်ဖြစ်ကြောင်းလျှောက်ထားသည်ယင်းသို့လျှောက်ထားရာ၌မူလာယုံတရားမကြီးမှုတွင်တပ်သေးခံအဖြစ်တင်သွင်းခဲ့သောရန်ကုန်မြို့တရားလွှတ်တော်၏1939ခုနှစ်တရားမကြီးမှုအမှတ်906တွင်တရားသူကြီးမစ္စတာ H.F. ဒန်ကလေးချမှတ်သောအမိန့်တပ်သေးခံ2နှစ်1934ခုနှစ်အဆိုပါတရားမကြီးမှုအမှတ်906၌ပင်လျင်တရားသူကြီးမစ္စတာ A.H.L. Leach ချမှတ်သောအမိန့်တပ်သေးခံ3တို့ကိုရည်ညွှန်းသည်ထိုအမိန့်များတွင်တရားသူကြီးများကဤသို့သုံးသပ်ထားသည်ကိုတွေ့မြင်ရသည်တပ်သေးခံချက်2မှကောက်နှုတ်ချက် Mr. M.I. Khan for the petitioner who are some of the plaintiffs in the suit which is now pending in this court for the framing of a scheme for the administration of this trust property, it appears that the present petitioner have obtained from government a grant in their names of the land upon which this sacred tomb is situated. The official receiver was appointed receiver originally while the land was vested in government for the sole purpose of receiving the offering made by the worshipper at the tomb. The curious position, therefore, is that the petitioner now have the land vested in them, while the official receiver received the income derived from the sacred nature of the property. The petition, which has now been made, prays that the official receiver may be discharged and charge of the properties and cash be made over to those petitioners as trustee, but while the suit for the management of the trust is pending, they are trustee of the whole trust and its income, although the land may be vested in them by a grant of government. Consequently, the official receiver cannot hand over to them in their capacity as trustee, which capacity they have not yet realized, but he can hand over to them in their capacity as receiver if I appoint them as such. The official receiver who is present has no objection to this course being taken, and Mr. M.I. Khan, on behalf of the petitioner, also consent to this course. It clearly is the proper course to take, seeing that the land is now vested in this petitioner. သက်သေခံ3မှကောက်နှုတ်ချက် It is apparent that
there are difficulties in the way of the court framing a scheme for the management of the tombs referred to in the plain. The land is admittedly vested in government and the tombs have not been declared to be trust property. In the second stamp, Mr. Khan intimated that his client will approach government with a view to having the property vested in the trustee and make that this case be adjourned some time in order that the government may be approached and a decision arrived at. The land government advocate had no objection to this course. The case will therefore stand out of the list some time with liberty to the parties to apply. The official receiver will continue to be receiver of the offerings made at the tomb. တရားမကျင့်ထုံးဥပဒေပုံမှ62တွင်ယခုအမှုနှင့်သက်ဆိုင်သောပြဋ္ဌာန်းချက်မှာအများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာအတိအလင်းပြုလုပ်ထားသည့်ယုံကြည်အပ်နှံမှုသို့မဟုတ်ပြုလုပ်ထားသည်ဟုမှတ်ယူရသောယုံကြည်အပ်နှံမှုတစ်စုံတစ်ရာကိုစီမံခန့်ခွဲအုပ်ချုပ်ရာ၌လိုအပ်သောတရားရုံး၏ညွှန်ကြားချက်များကိုတောင်းရန်လိုအပ်လျင်ရှေ့နေချုပ်၏သဘောတူညီချက်ဖြင့်တရားမရုံး၌တရားစွဲ၍ထိုဥပဒေပုံမှ62တွင်ဖော်ပြထားသောသက်သာခွင့်များကိုဒီဂရီချမှတ်ပေးရန်တောင်းဆိုရယူနိုင်သည်တရားမကျင့်ထုံးဥပဒေပုံမှ62နှင့်အကျုံးဝင်ရန်အလို့ငှာပထမဆုံးလိုအပ်ချက်မှာအများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာယုံကြည်အပ်နှံမှုတစ်ရပ်တည်ရှိနေခြင်းပင်ဖြစ်သည်ထိုကဲ့သို့ယုံကြည်အပ်နှံမှုတည်ရှိ၍မနေလျင်တရားရုံးကထိုဥပဒေပုံမှ62တွင်ပါရှိသောသက်သာခွင့်များနှင့်ပတ်သက်၍ဒီဂရီချမှတ်ခြင်းမပြုနိုင်ယုံကြည်အပ်နှံမှုမရှိလျင်ဤပုံမှသည်သက်ဆိုင်မှုမရှိနိုင်ပေအထက်ဖော်ပြပါဥပဒေမူနှင့်ပတ်သက်၍မြန်မာနိုင်ငံ၌ဓာတ်ရိုက်သက်ဆိုင်မှုရှိသောစီရင်ထုံးပြုထားသည်ကိုမတွေ့ရပေသို့သောအနီးကပ်ဆုံးစီရင်ထုံးမှာ DI အတိယနှင့် MI မဒါတစ်တို့၏အမှုစီရင်ထုံးတွင်ဤသို့ဆွေးနွေးထားသည် What I think the real intention and meaning of section 92 of the Civil Procedure Code to be is that by virtue of the specific category of relief mentioned in paras A to G and the general relief mentioned in para H, it intends and is affected to catch all those cases in which any declaration, order or other relief is asked for by way of carrying into execution and administering a trust for public purposes of a charitable or religious nature as opposed to relief claim adversely to the trust altogether. As for example, a claim that no village wealth exists or that certain property does not form part of the trust property. တရားမကျင့်ထုံးဥပဒေပုံမှ62နှင့်အကျုံးဝင်ရန်အလို့ငှာယုံကြည်အပ်နှံမှုရှိရမည်ထိုယုံကြည်အပ်နှံမှုသည်အများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာပြုလုပ်ထားသောယုံကြည်အပ်နှံမှုဖြစ်ရမည်ထိုဒီအင်အတိယအမှု၌ပင်ဤသို့ဖော်ပြထား၏ That however does not end the matter because in order to qualify under section 92 the trust must be a trust created for public purposes of a charitable or religious nature. This to my mind is a question of prime importance because I am unable to find that it has ever been really satisfactorily dealt with in this province. The dividing line between
what is and is not a trust for public purposes of a charitable or religious nature may very well be exceedingly fine. ယုံကြည်အပ်နှံမှုဆိုသည်မှာယုံကြည်အပ်နှံခြင်းခံရသူတို့ပိုင်ဆိုင်မှုတွင်တက်ရောက်နေသောယုံကြည်အပ်နှံထားသည့်ပစ္စည်းနှင့်ဆက်ဆက်ပူးတွဲနေသောထိုပစ္စည်းနှင့်ပတ်သက်၍လုပ်ကိုင်ဆောင်ရွက်စီမံခန့်ခွဲရန်တာဝန်ဖြစ်သည်အပူးနှင့်အပူးနှစ်တို့အမှုတွင်ဤသို့အဓိပ္ပာယ်ဖော်ပြထား၏ A trust is really an obligation attaching to a trustee which the law or equity will enforce အများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာတိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုထားလျင်ယင်းသို့သောယုံကြည်အပ်နှံမှုပြုလုပ်ထားခြင်းရှိ၍ယင်းသို့သောယုံကြည်အပ်နှံမှုတည်ရှိနေသည်ဟုဆိုနိုင်၏ပစ္စည်းတစ်စုံတစ်ခုကိုအများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စသို့မဟုတ်ဘာသာရေးကိစ္စအလို့ငှာတိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုထားခြင်းရှိမရှိကိုတရားမကျင့်ထုံးပုံမှ62အရတင်သွင်းသောအမှုများ၌စမ်းစစ်ရန်လိုပေသည်ယင်းကဲ့သို့ပစ္စည်းတစ်စုံတစ်ခုကိုတိကျလှူဒန်းရန်ယုံကြည်အပ်နှံမှုပြုထားချက်ရှိရန်လိုကြောင်းနှင့်ယုံကြည်အပ်နှံသူနှင့်ပိုင်ဆိုင်မှုတက်ရောက်လျက်ရှိရန်လိုကြောင်းကိုအထက်တွင်ဖော်ပြထားပြီးဖြစ်သောရန်ကုန်မြို့တရားလွှတ်တော်၏တရားမကြီးမှုအမှတ်906/34တွင်ချမှတ်ထားသောအမိန့်များတွင်ပါရှိသည်ကိုတွေ့ရ၏ထိုအချက်နှင့်ပတ်သက်၍မြန်မာနိုင်ငံတွင်ထုံးပြုထားသည်ကိုမတွေ့ရပေသို့သော MI အရစ်နှင့် MSI မေကြီးသုံးတို့အမှု၌တရားရုံးကဆူနီဂျူမာမူစဂျစ်ဗလီတစ်ခုနှင့်ပတ်သက်သောအများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စဘာသာရေးကိစ္စအလို့ငှာယုံကြည်အပ်နှံမှုအတွက်စကင်းစီမံမှု scam တစ်ခုရေးဆွဲပေးခဲ့၏ထိုအမှုတွင်မြေ၌နေထိုင်ပိုင်ဆိုင်သူကဗလီတစ်ခုတည်၍တိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုခဲ့၏၎င်းနှင့်အနီးအနားမြေများကိုအချို့လူများကဝယ်၍ဗလီကိုအုပ်ထိန်းသူအားလွှဲပြောင်းပေးခဲ့၏၎င်းနောက်အစိုးရကလည်းဗလီတိဆောက်ရန်အတိအလင်းယုံကြည်အပ်နှံမှုပြု၍ခရံထုတ်ပေးခဲ့၏ထိုခရံမြေကိုအစိုးရကပြန်သိမ်းပြီးနောက်ရန်ဒေရီယာလူမျိုးလူတစုကအစိုးရထံမှထိုမြေကိုဝယ်၍ဗလီတိဆောက်ကဗလီတိဆောက်ဆဲကာလတွင်အသစ်ထပ်မံ၍တိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုလုပ်ကယုံကြည်အပ်နှံမှုစာချုပ်တစ်ခုချုပ်၍ပြုလုပ်ခဲ့၏ထိုကဲ့သို့တိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုလုပ်ထားသောပစ္စည်းများနှင့်ပတ်သက်၍အများပြည်သူတို့နှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စဘာသာရေးကိစ္စအလို့ငှာယုံကြည်အပ်နှံမှုရှိနေသဖြင့်ထိုအများပြည်သူနှင့်ဆိုင်သောယုံကြည်အပ်နှံမှုအတွက်စကင်းစီမံမှုတစ်ခုကိုတရားရုံးကပြုလုပ်ပေးခဲ့၏ထို MI အရစ်အမှုစီရင်ချက်မှအောက်ပါရေးသားချက်ကိုရည်ညွှန်းအပ်သည် It appears that the site of the present mosque was formerly occupied by a bamboo structure built in 1854 by one Mullah Hashim, a native of Ranta. It was dedicated to the same purpose and bore the same name as the present masonry mosque. Divine worship was performed here by all Sunni Mohammedan until it was burned down 3 years later when Mullah Hashim replaced it with a building made of wooden plank. This continued to be the public place of worship until 1872 when the masonry mosque was erected. The land on which the mosque was first built appears to have been afterward added to by purchase made by Mullah Hashim or by his fellow townsmen who made the same over to him as the custodian of the mosque. In 1862,
one Mullah Ibrahim, a brother of Mullah Hashim, and 2 persons of the names of Golan Moidan Mullah and Qasim Azim obtained from the government a grant in respect of certain other plots on the express trust to build and maintain their own a mosque or place of worship for and to the use of all persons professing the Sunni sect of the Mohammedan religion. These lands were also added or attached to the existing mosque and shops were built there to yield an income for its maintenance. In 1864, Mullah Hashim went on a pilgrimage to Mecca, leaving the management of the mosque in the hands of Mullah Ibrahim and the 2 persons already mentioned. He returned to Rangoon in 1866 but never resumed his management of the mosque. At this time, the person in charge was one Muhammad Hashim Mehta, who also is said to have been a native of Randa. In 1870, the government, finding that no mosque had been built on the lands granted in 1862 and that on the contrary shop had been erected thereon, issued a notice on the grantees to show cause why those lands should not be resumed. A meeting was thereupon held, apparently at the instance of the rentarians of all the Sunni Mohammedans entitled to worship at the mosque, and it was decided to buy outright from the government the land and build on it a proper masonry structure suitable to the growing needs of the community. Although there is some dispute with regard to the contributions of the general body of Sunnis apart from the rentarians, it may be taken as fairly uncontroverted that the bulk of the fund was subscribed by the rentaria section of the worshippers. The conveyance was taken in the names of 5 persons, named respectively Doble, Arif, Patel, Muhammad, Hashim, and Ibrahim Ali Mullah, and these men in 1872, whilst the masonry mosque was in course of building, purported to create a new dedication. The trustee bear date the 16th March 1872, and after reciting that it was made between the person named above of the one part and one Muhammad Hashim, representing the general Sunni Muslim community of the other part, proceed to declare that the pieces or parcel of land upon a certain portion of which the Sunni Jamaat Masjid is erected or is in the course of being built, together with the godowns attached thereto, are solely dedicated for the purpose of divine worship. It then goes on to provide inter alia, thus its management shall remain exclusively in the hands of the Randaria Jamaat People or Assembly. ပုဂ္ဂလိကပိုင်မြေပစ္စည်းတစ်ခုခုနှင့်ပတ်သက်၍အများပြည်သူနှင့်ဆိုင်သောပေးကမ်းစွန့်ကြဲခြင်းကိစ္စဘာသာရေးကိစ္စအလို့ငှာယုံကြည်အနှံမှုပြုလုပ်လိုလျင်ထိုပုဂ္ဂလိကပိုင်ရှင်ကထိုမြေပစ္စည်းကိုတိကျလှူဒန်း၍ယုံကြည်အနှံမှုပြု၍ယုံကြည်အနှံခြင်းခံရသူကပိုင်ရှင်ဖြစ်လာအောင်မြေပစ္စည်းကိုပိုင်ရှင်သည်ယုံကြည်အနှံခြင်းခံရသူမဟုတ်လျင်လွှဲပြောင်းပေးရမည်
ပုဂ္ဂလိကပိုင်မြေမဟုတ်ဘဲအစိုးရပိုင်မြေဖြစ်လျင်အစိုးရကအတိအလင်းယုံကြည်အပ်နှံမှုဖော်ထုတ်ပြုလုပ်၍ယုံကြည်အပ်နှံခြင်းခံရသူအားခရမ်းထုတ်ပေးရမည်ယခုအမှုတွင်မြေပိုင်ရှင်ပစ္စည်းပိုင်ရှင်တို့ကတိကျလှူဒန်း၍ယုံကြည်အပ်နှံမှုပြုလုပ်ထားသည်ဟုသောသက်သေခံချက်တစိုးတစီမျှမရှိပေထို့အတူယခုအမှုတွင်အစိုးရကဗလီနှင့်တင်းချိုင်းကိုတည်ရှိရာမြေနှင့်ပတ်သက်၍ခရမ်းထုတ်ပေးထားသည်ဟု၍လည်းသက်သေခံချက်တစိုးတစီမျှမရှိပေတရားလိုများနှင့်မူလကနဦးတရားပြိုင်များအယူခံတရားပြိုင်များကပင်မြေသည်အစိုးရမြေဖြစ်သည်ဟုဝန်ခံထားသည်သို့ဖြစ်၍မူလဘတ်ဆိုင်ရာတရားသူကြီးကအုပ်ကူနှင့်ဗလီကျောင်းတို့တည်ရှိရာမြေမှာအများနှင့်သက်ဆိုင်သည့် trust ပစ္စည်းဖြစ်သည်ဟုကောက်ယူဆုံးဖြတ်ချက်နှင့်ဇရက်မှလည်းအများနှင့်သက်ဆိုင်သော trust ပိုင်ပစ္စည်းဖြစ်သည်ဟုသောဆုံးဖြတ်ချက်တို့ကိုအမှုအခြေအနေအကြောင်းချင်းရာအရတော်၎င်းသက်သေခံချက်များပေါ်၌တော်၎င်းကျွန်ုပ်တို့အနေနှင့်သဘောမတူမူလရုံးတရားသူကြီးနှင့်သဘောကွဲလွဲ၍ယူဆသည်ဖြစ်၍ထိုဆုံးဖြတ်ချက်တို့နှင့်ဆန့်ကျင်၍ဆုံးဖြတ်သည်အထက်ဖော်ပြပါအကြောင်းများကြောင့်စကင်းစီမံမှုတစ်ခုရေးဆွဲရန်ပနာမဒီဂရီတရက်ချမှတ်ပေးရန်မထိုက်မသင့်လျော်ဟုကျွန်ုပ်တို့ယူဆသည်အထက်တွင်ဆုံးဖြတ်ထားပြီးဖြစ်သည့်အတွက်အယူခံတရားလို၏ရှေ့နေကြီးတင်ပြသောစကင်းစီမံမှုကိုဗလီအတွက်ရောတင်းချိုင်းကူအတွက်ပါလုံးပေါင်း၍ရေးဆွဲခြင်းစကင်းစီမံမှုတခုတည်းပြုလုပ်ခြင်းမပြုနိုင်ဟုသောပြဿနာကိုစဉ်းစားရန်မလိုတော့ပေထိုနည်းတူစွာစရင်အင်းများပေး၍ဒီဂရီချမှတ်ပေးရန်သက်သာခွင့်မပေးခြင်းနှင့်ပတ်သက်၍လည်းစဉ်းစားရန်မလိုပေမည်သို့ပင်ဖြစ်စေထိုအချက်နှင့်ပတ်သက်၍စရင်ပေးခြင်းစရင်အင်းနှင့်ပတ်သက်၍စုံစမ်းမှုပြုခြင်းသက်သာခွင့်ကိုတရားမကျင့်ထုံးပုံမှ62ခါကြီးတွင်တိကျဖော်ပြထားသဖြင့်ရှေ့နေချုပ်ကထိုသက်သာခွင့်နှင့်ပတ်သက်၍တရားစွဲဆိုတောင်းဆိုရန်ခွင့်ပြုထားချက်မရှိသဖြင့်တရားရုံးကထိုသက်သာခွင့်ကိုပေးနိုင်မည်မဟုတ်ဟုကျွန်ုပ်တို့ယူဆသည်သို့ဖြစ်၍အယူခံကိုခွင့်ပြု၍မူလရုံးတရားမကြီးမှုအမှတ်3/66တွင်ချမှတ်ထားသောစီရင်ချက်နှင့်ဒီဂရီကိုပယ်ဖျက်၍အမှုကိုဇရိတ်မရှိပယ်လိုက်သည်အမှုသည်များသည်မိမိတို့ဇရိတ်ကိုမိမိတို့ကြားခံကြရမည်